¿Qué? Pues sababí. Bueno, hoy el show de los sate, igual, fíjate, que le leo a más saya, ¿no? ¿Cuándo va a ver? Bueno, hoy el show de los sate, igual, tanto igual, ¿no? Que le leo a saber, ¿cuándo va? ทะเลเล่ซาเปเลยเปลี่ยนเตยว่ะเดี๋ยวล่ะล่ะวะโอ้ซาเปบ่าเล่เล่โอเคจ้ะเล่เล่เล่โอ้บ่าเดี๋ยวทะเล่เชื่อท่องน่ะจั่นว่ะเพชรเดี๋ยวตู้ตาเนี่ยปုတ်ชิงแล้วป้ายไม่จ่อแล้วเนาะวันโอ้บ่า ไปเจอลูกชิ้นไล่เลยชิ้นเนี่ยก็แปลนไล่ชิ้นนี่จ้ะเนาะซาไปบ่เนาะชิ้นเนี่ยก็ลงมาก็เดี๋ยวนะมาลงเส้นนี่จ้ะโอเคครับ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 โอเคคร
တယ်ကလဘောက်ဆိုင်တက်ရှင်ရောခလေးလေးဆယ်ယူတာတော့တကယ်ကောင်းတယ်ဗျနော်ဒီလိုဆိုမှတ်တမ်းပုံတော့ဟန်တာရနော်ဝမ်အော်ပါဗျဆွမ်းနဲ့လွတ်တယ်ဂျာလွတ်ပါလေစိတ်နဲ့ဗမ်းညောင်းတယ်လေဝမ်အော်ပါအေးရှင်းပါဗျဝိတ်နေတယ်ဝမ်အော်ပါနော်ခဏရေခါနေနားနားပါဘယ်လိုဖြစ်လို့ကဲကလေးတို့စာပစ်ရန်ထောပါပြီ1 over ကျန်လာကျန်လာကျန်လာပြီမရှိဘူး1 over တော့ကလေးလေးစာပစ်ရန်ထောပါ1 over အချစ်တို့ပါကောလို့ကောလို့ရုံးတော့1 over ကလေးလေးစာပစ်ပါလေวันโอบาต่อมาแล้วกลับบ้านซะเลยวันโอบาเนี่ยครูว่าชื่อใครเนาะเดี๋ยวเสียอ่ะมัดตัดไว้เนาะครูว่ามาตู้ว้าบ่ะเนาะเลนะตุตะล้อเนี่ยตุ้ยอ่ะบะรอรอซ้าไปบ่ะเนี่ยแจกกันเลยย่อตู้ว้ามาไม่สุเลยนะนี่ก็เลนะตุตะล้อเนี่ยบะรอเนี่ยซ้าไปก็ไอ้ว้าขึ้นแต่တော့1 2บ่ะเลนะโลซ้าไปบ่ะครับตบๆเลยมั้ย16 1 2บ่ะอาจจะเจอပါပါလေသူဝဲပါတော့တလခေါ်ဆိုင်တက်ရှင်းရတယ်တကယ်ကင်းတယ်နော်သူဝဲမှာတော့ဈေးထားချင်းစားပစ်ပါဒီမှာတော့ဘာမှမဟုတ်ကောင်းပါလေသူက1 2ပါဘာလို့မပေါ့ဘူးစောက်ဝဲ1 2ပါနော်ခလေးလေးတို့စားပစ်ပါကောင်းပါလေတူတာသူအော့ဖြစ်ပါရင်တော့ကလေးလေးရဖြုတ်ချင်းတော့ပေါ့ပါရင်တော့တည့်ရက်ကထင်းရတဲ့ဆင်ဝါဖြစ်တဲ့ဝတော်ရဲ့ထောင်ရင်းရဲ့ဝင်းမောက်ပါနော်သူအော့ပါသူအော့ပါနော်အော့ပါဟုတ်ကဲ့ဦးတန်းဆောင်ရေးတာရေးစားပြီးဟုတ်ကဲ့ပါကိုကြီးသူအော့ပါဒီတူပါနော်ဘရိုဒီချောက်လုံးပေါက်ไว้เนาะဘရိုတို့အမတ်တက်ပြီเนาะကိုရိုတို့ချောက်တရားတကယ်ကောင်းတယ်မနော်3 2ပါကိုရိုတို့အမတ်တက်ไว้ပြန်เนาะကဲကိုတူတားရဲ့ပုံရှင်းတော့ပုံရှင်းဖြစ်တော့4 2ဖြစ်တော့เนาะက
four two bar. Change one four two bar. I do why not four two bar. Four two bar no.Four two bar, okay. What do you say? Four two bar, no. Zira say, hey, ma, kalile tu da, ma, ma, no.高嘛嘞，都说吧，喏，可怜的三个，都说吧，喏，可怜的三个，说吧，好给了吧。啥人家的？都说吧，佛都吧，喏，也是啥的佛都吧。高嘛嘞，喏，要贵，低点喏。过吧。哎，那个这里的臭，那么那个都在臭，脏臭嘛对呀，喏，都说明了是吧？喏，该一样个吧。好了。好吧嘞，这拉巴萨。高了喏。高了喏。巴萨他现在给高了喏，好巴巴嘞。这些怪都五楼一万来楼啊，唱高楼那边喽。宝马的都说吧的，都加入啥？加入你，这些怪的五楼加。都说吧。都加啥边的？对外哟。反正我。佛都吧。高的，高吧的，都破吧，没事，都没事，都没有，都破，都破吧，都破吧，几个头吧，两个头，嘿嘿，高吧的，这俩跑啥？高买呢？我赌吧，我一个帮忙，不用跑啥，另外他现在给高的他跑上了，因为这第一个我看别人。高嘛嘞，他那个现场话弄来场了，那都给多高嘛嘞，来来别注意，都破了个。可能都打三百个了，快多吧，给不咯？破多吧？三百个了，快多吧，皮得多，破多吧。你买你那边包回来？嗯。好猪吧？我今天没花吗？你这边包。第二个是什么？是一万块。好啊。Three four 皮带呢？没事，没事，没事。刚才要加钱了，拜托啊！这个这个，他妈的呢 ？Three four 吧。Four three 吧。Four three 吧。Four three 吧，别。高嘛耶！都炸。这个现场的是。这个又建立不一样了 ，three four 吧，然后他那里都三百块。Four three 吧，我罗罗三百吧。哎，新华那有那么多呢？不要吧，不要。不要来骗你啊！你。喂吧，喏，都打，那行了。Five three 吧。Five three 吧，别。这个又激动了，喏。Three five 吧。Three five 吧，那他那里都三百吧。啊，工厂工人嘛，对面是白。嗯。Five three 吧。
fight ဒီပါနော်လာပါစားဟုတ်ကဲ့ဗျာဟောမျိုးဦးရဟုတ်ကဲ့သူတို့လည်းကစားနေရပါတယ်နော်ကူဟိုလုံး sit 3ပါနော်3ဖြစ်သွားရင်တော့ဝရောရဲ့ချုပ်ကတော့ glow ပေါက်သွားတယ်ဖြစ်တဲ့အတွက်ဒီလာချေကတော့အမတ်တက်သွားရင်တော့စစ်ပေါ်ပြီးပါတယ်ဒီလာချေ6မှတ်သူတာလေးလေး3မှတ်နဲ့တော့ပွဲကိုအစိမ့်နဲ့ဆက်လိုက်ချန်ပြန်နေသေးတယ်နော်ဟုတ်ကဲ့ကုမိုးလေးဘာလောကတဆက်ရှိပြီးမယ်ဟုတ်ကဲ့ပါကုဒါချက်ပါပါကင်မရာဝင်းနေတယ်ငွေလေကြည်ရပဲဟဲ့3စပါဒူတာတို့စားပြပါတယ်နော်ဟာလာညာအော်ဘာလို့ဒီရဆက်ပြီကောင်းတယ်ကွာကလေးလေးစားပြကကောင်းပါမယ်ပြီးပါပြီဒူတာโฮสิဖြစ်သွားရင်တော့ကလပ်ဘောက်စတိုင်ကိုသွားကင်နေဖြစ်တဲ့အတွက်ဖောင်းသွားရပြန်တော့4စစ်ပါခလေးလေးကိုမှတ်တိုက်ရ4စစ်ပါ4စစ်ပါကလပ်ဘောက်စရဲ့တက်ရှင်းတော့ပိုက်တိုးဝဖြစ်တဲ့အတွက်5စစ်ဖြစ်သွားဖြစ်သွားရင်နော်5စစ်ပါအဲ့ဖီဒိုရေကလပ်ဘောက်နေတယ်ဟုတ်ကဲ့ရဲမရှာသူကမှောင်းလို့ပဲပေါ့ထောင်းတော့မကြံသေးပါပါပဲအဲ့ဘာလဲ။အဲ့ချစ်တယ်။ရိုက်တယ်။ဒါကလည်းဘာလဲ။ဒါတော့ဆက်ရတယ်ဆိုရင်တော့ဘာလဲ။ရေထောင်မှာရေးရတယ်ဒီကောင်လေးမြေလိုက်ရေထောင်ရေးပြပါရတယ်။ဒီမှာကြော်လိုက်ပါ။ရော။ရော။ဟောပါလေ6 5ပါဗျာနော်။ဖိုက်ပါကိုချင်းလေးကျွန်တော်ရေးရချင်းပါပါကိုကြီးရေးရချင်းကိုကြော်ခောက်ခွင့်ပါပါဝရောတို့6မှတ်ခလေးလေးတို့9မှတ်ပါနော်ကောင်းပါလေတူတာ5 6ပါနော်အမတ်ကတော့ဝမ်ဘိုးပဲခြားနာဖြစ်တဲ့အတွက်ဘာမှတော့တရေတည်းကျိုးလို့မရဘူးနော်5 6ပါစစ်ဖိုက်ပါနော်တိရက်ကွက်တို့စားပြပါနော်စစ်ဖိုက်ပါဗျအေးဟိုအားလေးကိုပြန်တော့ပါဟိုင်းစစ်ပါဟိုင်းစစ်ပါခလေးလေးတို့စားပြပါဗျဆုံးပါလေဘဝကလေးလေးတို့9မှတ်ဝရောတို့6မှတ်နဲ့တော့ပွဲရတော့တကယ်ကြီးကောင်းလို့ရတယ်နော်5 6ပါကျောင်းရယ်နော်ဟုတ်ဆစ်5ပါဘာပြောလို့ပြန်လဲငါတော့တရားဝင်လို့ငါကြားရည်ဆစ်5ပါဝရောတို့စားပြပါနော်စစ်5ပါကဲဝရောကြီးစားပြပါနော်စစ်ဖိုက်ပါဗျာကဲဆဲမန်ဖိုက်ချစ်သွားရင်တော့ဝရောရဲ့ချုပ်ကတော့ဒီကကလေးလေးနဲ့တူတောင်အလုံးလောကဖြစ်တဲ့အတွက်ဝရောတို့တမတ်တက်နော်ဆဲမန်ဖိုက်ပါfight 7 ma tukta ro sa bi ma now fight 7 ma no bro da ka ne yo ja ri ma le ti yo kwa do ba fight 7 ma bya na ma sa yi le bi wa bi khle le ah khle tu dai o chi ro pa wa ga bya အမတ်တမ်းအခြေအနေရတယ်နော်လွဲချော်ပါတယ်နော်ဆယ်လန်ဖိုက်ပါဘာလို့စားပြီးပါလဲတော်တော်နှစ်မျိုးပို့ကောင်းတယ်ဗျာတိတ်အမ
Okay. Hey, five guys, no. Yeah, yeah. Hey, five. Green shirt, what have you, no? 哎呦！哎，哎吧，都拉克里吧，发，哎吧，哦，发来吧，哎呦，有好个叫来呀，那叫什么？啊，呀呀，这玩意儿，没话的，哦，那行的，搞嘛的，看这里，十，哎，七八，喏，十，哎，七八，喏，俺们搞了主播呢，这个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 ，这
7 8 ပါ7 8ပါကဲအဲ့အော်ဆိုတာအမတ်ကိုခလေးလေးတူးကြတော့ရပါပြီနော်အဲ့ရှေ့မိကမှာ၃မစလိုက်ပြန်တက်လာဖြစ်တဲ့အတွက်အားမလို့တရေတွေပြောလို့မရဘူးနော်သူတာတို့ဘက်ကခလေးတို့ဘက်ကနေထားလို့ရတယ်ဒေတာတွေဘက်ကနေထားလို့ရတယ်ရင်တမမနဲ့ပွဲဆုံးတဲ့ဒီတော့ဆက်လက်စောင့်ကြည့်ရလို့နော်အဲ့ဟောပါအားလုံးတရားလုံးလာစားလို့ရတယ်အဲ့မင်းနဲ့ဟောပါတကဲအဲ့အော်ဆိုဂရီဘာကောက်ပါနော်ဂရီဘာဘာလုပ်တာတော့ဂရီဘာပြန်ပြောင်းကြည့်ရအောင်အစီအပြေတော့တကယ်ကျေးဇူးပါနော်၄00နဲ့တော့၄00လေးလေးဆက်ရတော့ဖိုက်တော့ဖြစ်တဲ့တော့ဒီမှာလည်းစားပြီးရပြီနော်အော်ပါဘာလုပ်လဲတော့ဘာလုပ်လဲဆင်ပြေတယ်ဆိုတော့ကျွန်တော်ပြန်လာတော့ကျွန်တော်ပေးလို့လဲနားရင်ရှင်းတယ်ဆောက်ပါတာချင်းကြည့်ရှုပြီးအောင်แชร์ပြီးတော့ပါနော်哎咪咪咪哇哇喂來哎對吧喏那包子塞一點到啊高了呢喏來哎吧來哎吧你要轉到這裡來呢的確是高了喏來哎吧來哎吧我都是殺的了没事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 没来哎吧包鱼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 နိုင်ရဖြစ်သွားရင်တော့ခလေးလေးတို့အမှတ်တက်သွားပြီနော်နိုင်ရပါတယ်ဒီချုပ်ပြန်လာခင်ကောင်းတယ်ဗျာနော်နိုင်ရပါဘီဝါဘီခလေးလေးဟဲ့ဟဲ့တော့ဘရောကောင်းပြောလို့ရခြင်းလေးပါဟောလက်အောင်ဆိုတာမကတော့ခလေးလေးတော့ရသွားပြီနော်ခလေးလေးရဲ့ချင်းတော်နေရတော့ပြော့နေပြီးကြလာတော့မသိပါနေရတွေ့ရလက်အောင်ပါဗျာနော်ကဲအမတ်ကတော့အန်ဒီစုံလေးကိုစတင်ရောက်ချိတာနော်လက်အောင်ဆိုတာမကတော့ရောက်သွားပြီနော်ဘူဘက်ကလည်းဆယ်မှတ်ဘူဘက်ကလည်းဆယ်မှတ်ဆိုတော့ဒီအတဲ့ရမယ်ဆာမတ်ကိုပြင်ရောက်ချိတာမျိုးတကယ်စိတ်ဝင်စားဖို့ကောင်းတယ်နော်
အနေဆုံးလို့စရောက်နေတယ်နော်လက်ပေါ်ပါသူကြတော့တိုင်းအောင်အားကောင်းတယ်နော်ပြီးတော့ပြီးတော့ဟဲ့ကိုပါဟုတ်ကဲ့မမေးမမေးတူတာတော့ထူသားကြီးဟုတ်ကဲ့ဦးထိုင်ပြန်စပြီနော်လက်ဩပါไปว่ะอ้าวโดยเนี่ยถ้าปอกชินก็เวมือโบบาเนี่ยไลน์หมอจ่าบาขึ้นด้วยละออบาวรอยิซ้าไปบาเนาะมักก็เดชินคงพวกก็เนาะละออบาเปียโอเคดอลิสินจี้ก้องเลยโอเคบาเนี่ยเนี่ยนี่จะจ้องบาเอ้ยก้องบาดิตุตะละออบาကြည်ကြီးအဲ့လိုလည်းမဟုတ်ပါဘူး။ကဲသူတာတို့စပြီပဲနော်လက်ဩပါ။အေးကောင်းတယ်အဲ့ဒီ70လက်ဩပါနော်ကလပ်ဘောက်ဆိုင်ရဲ့ပေါ်ပါပြည့်ရှင်နေတယ်တကယ်တင်းတယ်ဗျာနော်တကယ်ကောင်းပါလေ။လက်ဩပါ။ဦးရဲ့တာချပန်အပင်းနေတယ်ဟုတ်ပြီတာတာကောင်းကောင်းကြီး။ကောင်းပြီမလား။ကောင်းပါလေသူတာလက်ဩပါဗျာ။ပါနေတက်တာလေဟုတ်ကဲ့ကိုကြီးတို့ပွားလေးတော့တက်နော်လက်ဩပါသူတာတို့ခလေးလေးတို့စားပြတော့သူတာရဲ့ချုပ်ကတော့ပိုက်တိုးဝဖြစ်တဲ့အတွက်ဘတော်တို့စားပြတာလက်ဩပါဗျအမြေစုံလေးကိုရောက်လာဖြစ်တဲ့အတွက်အမှတ်တော့ကဲတံပိုးကြည့်ရယ်နော်ကောင်းပါလေခလေးလေးလက်ဩပါကောင်းတော့လေးချင်းတော်နေရတော့ရောက်ပြီတဲ့တကယ်ကောင်းလာတယ်နော်လက်ဩပါသူတာကြိုက်လေးတွေ့နေမက်ကလောင်ပါဘာမိုင်းဟောကိုကြာရပြီပါဗျာပြီတော့ပါလေတူတာအလဲလိုင်းဇက်ဖြစ်သွားပြီနော်တူတာခလေးလေးကတော့စက်တမတ်ကိုရရှိသွားပြီနော်ရေပန်းဇက်ပါဗျာကောင်းပါလေဇက်ရေပန်းပါဗျာဘတော်တို့စားပြပါလက်အလဲပါမှာဗျအေးလက်လေးပြောင်းလို့ကောင်းပါလေအလဲပန်းလက်ပါနော်အလုံးလုံးတော့ရအလဲပန်းလက်ပါဗျာနော်သူတာတို့ခလေးလေးတို့စက်တမဘတော်တို့ကတော့ဆယ်မှတ်ပါနော်ချုပ်လိုက်ပါကြာမိွားပြန်ပြီခလေးလေးကောင်းပါလေတွဲရက်ဖြစ်ကြရင်နော်ခလေးလေးရဲ့ချင်းဆက်ပြီးတော့ပြန်ထောင်တာတစ်ဆင့်ခလေးလေးသူ့တာတော့ဆက်နှမရပါနော်တွဲလက်ပါနော်တွဲလက်ပါဗျာကောင်းပါလေလက်တွဲပါသွားမှာပါနဲ့ရအောင်လက်တွဲပါနဲ့နော်ဘတော်တို့ဆယ်မဲ့ခလေးလေးသူကစက်နှမ်းပါပါနော်ကိုယ်ကတော့တကယ်ရုံဖို့ကောင်းတယ်နော်လက်တွဲပါဘူးဘယ်လုံးလားမပါလားဟေးဒေါ်ရဲ့ချိန်ကတော့ခလေးလေးကသူကကြားပါတော့ပေါက်လာတော့တကယ်ကောင်းလို့လည်းပြီးနေတော့ကောင်းတယ်အလဲပန်းတွဲပါနော်ပါဝိုင်ပါဝိုင်ရအဲ့လိုလေလဲပန်းတွဲပါတော်ရတော့စက္ကမတ်ခလေးလေးကူတာစက္ကမတ်နဲ့တကယ်ဖက်ပြောနားထောင်ရပါတကယ်အမှတ်တရတော့ကြောက်စရာကောင်းတယ်နော်အဲ့တော့တွဲပါဥမာအားများလာချက်ခင်ဗျာတွဲပါအိုင်းနဲ့ရုပ်ကိုကဲဒီကဲဆုနေကြတယ်ဥရရဝိုင်တက်တော်လေးနော်ပါစားအောင်ဆိုရင်ဒီကြည့်ကောင်းတယ်နော်တွဲဩပါပဲနော်ချွေးလာတယ်လုံးတော်တော်မာဝါလာမညာလေးအားနဲ့ပဲတို့ရှင်းတော့တော့ပါအောင်ပဲဘရောပေါက်လို့ချင်းလုံးတိုင်းပေါက်တယ်နော်ပ
ตัวเอาบ่าเนาะตุ๊กตาโลซาไปเออโดดเลยหอกตุ๊กผิดไปเนาะตุ๊กตาเยชอกตาโลเดี๋ยวบ้าซาเนี่ยเตยกว่าจานี่มาโดดป่าวว่าผิดโดดตุ๊กตาคลีเลโลทําไมซาละไม่ยောက်ไหวเนาะหอกหอกตัวบ่าแล้วกว่าฉิดีล่ะตัวลําไม่ได้ฉิดีเลยเนาะหอกตุ๊กบ่า ตั้งแต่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 ต
ပေါ်ပါတယ်ဟုတ်တွဲပါကလေးလေးရဲ့ချင်းတော်နေရာတကယ်ကွာပြီးကန်ကြီးလေးလေးတကယ်ထောင်တော်ကောင်းလာလိမ့်မယ်နော်ဟုတ်တွဲပါနော်ကလေးလေး